Yes, ဒီနေ့အရင် pack up pack up ဆိုကျွန်တော်တပန်းကြီးတစ်စောက်ကိုကျွန်တော်မိတ်ဆက်ခဲ့တာပေါ့နော်အခုတပန်းကြီးတစ်စောက်ကိုကျွန်တော်ဟို basic တွေကျွန်တော် tutorial လေးလောက်ပြပေးမှာပေါ့နော် basic ဆိုမှာပဲလောင်းဝလောင်းဝ basic ပါတကယ်လောင်းဝ basic ပါလောင်းဝ basic ပါ Okay လားအဲ့တော့ basic ဖြစ်လို့ပြတဲ့တီပီတာလို့ရှိရင်ဒီကဒီ video ကိုကြော်ဝါလို့ရတာပေါ့နော်ကျွန်တော်ဒီ basic ကိုအဲ့ကြောင့်ကျွန်တော်အပိုင်း၃ပိုင်းခွဲတောင်းဖြစ်ပါတယ် basic editing ရဲ့ basic color grade ရဲ့အာပြီးတော့ export ထုတ်ရဲ့ဒီတော့ကတော့ basic editing ကိုကျွန်တော်ပြပတော့မှာဖြစ်ပါလေအခုကျွန်တော် damage basic ကိုပြပတော့မှာဖြစ်ပါနော်အာဟုတ် damage အခုမြင်နေရတာပေါ့နော်ကျွန်တော်မြင်နေရတာကအခုဒီ software တာနဲ့ဒီမျိုး project တွေမြင်ရမှာမရှိရင်ပါဘာမှမလုပ်သေးရင်တော့ဒီဘာမှကြာကျွန်တော်အခုကျွန်တော် project တွေရှိလို့ပထမဆုံးကျွန်တော်တို့က new project ကိုခေါ်လိုက်ပါနော် new project ကိုမှကျွန်တော်မှတ်လိုက်တာပထမဆုံးဒါမြင်ရတာဒီလိုမျိုးမြင်ရမှာပြလိုက်တာဒါပေမဲ့သူ့မှာပါတော့ကျွန်တော်တို့ဘာမှပါမပါလဲဆိုရင်ကျွန်တော်တို့မှာမီဒီယာရဲ့ခက်ပြအတိတ်ရဲ့ fusion ရဲ့ color ရဲ့ fill ရဲ့အာဘယ်လိုထုတ်တာပေါ့နော်ကျွန်တော်အခုအတိတ်ကိုကျွန်တော် basic အနေနဲ့ပြောပြပေးမှာမို့လို့ကျွန်တော် project ဒီစောက်တက်ပြီးထင်တာပေါ့နော်အခုကျွန်တော်ပထမဆုံးကျွန်တော်အာ footage ကိုအရင်ထည့်အောင်နော်ကျွန်တော် footage ကိုထည့်ရင်လည်းဒီတိုင်းဘာလဲ draw and draw ထည့်လို့ရတာပေါ့နော်ကိုကြအပြင်ကနေကျွန်တော် hold the bag ကကျွန်တော် organize လုပ်ထားတာကျွန်တော်ပြတာအဲ့ဒါကိုတေချာလေးorganize ပြန်လုပ်ရင်ပိုကောင်းတယ်ကျွန်တော်အခုအာ tutorial ပြမှာမဟုတ်လို့ကျွန်တော် organize မလုပ်ထားဒီ drag and drop ကျွန်တော်ဆွဲတယ်မဟုတ်အာဘာလို့ဆိုတော့ကျွန်တော် organize လုပ်ထားတာလည်းရှိတယ် memory ကိုကြောင့် nation တာ organize လုပ်ထားတာပေါ့နော် bureau တို့မှာမြေကျွန်တော်တို့မှာဆိုကို organize လုပ်ထားပြီးသားဟာကိုကျွန်တော် bureau ဆို bureau ထည့်လာတယ်ထည့်ပြီးရင်ဒါလေးကိုကျွန်တော်ဒါ proxy မောင်းတာပေါ့နော် okay ဒါလည်းကျွန်တော်တို့ drag and drop ထည့်လို့ရတယ် drag and drop ထည့်ပြီးတာနဲ့ကျွန်တော်တို့ပထမဆုံးကကျွန်တော်တို့ဘာလဲလုပ်ရမှာဆိုတော့ timeline တိဆောက်ရမှာကျွန်တော်အခုမြင်နေရတာကဘာမှမရှိသေးဘူးပါတယ် timeline ထည့်လို့ရတယ် timeline တွေ့ကတိဆောက်ရမှာဗျာဒါမှမဟုတ်တိဆောက်ထားတဲ့ဟာက timeline က frame rate ပြောင်းလို့မရဘူးကွာတိလားဒါ frame rate ပြောင်းလို့မရဘူးဗျာ frame လုံးဝပြောင်းလို့မရဘူး frame ပြောင်းလို့မရကျွန်တော် timeline ကိုတိကိုတိဆောက်ရမှာ timeline ဘယ်လိုတိဆောက်မှာဆိုတော့ကျွန်တော်ဆိုတက်တက်ရရလေးဆိုကျွန်တော်ဆိုမြန်နဲ့ new pin ဒီမှာ new pin ကိုအရင်ထောက်လိုက်ပါထောက်ပြီးရင်ကျွန်တော်တို့မှာ timeline တွေမှတ်လိုက်ပါနော်timeline ဒါ new page တော့ timeline right click နှိပ်လိုက်ပြီးတော့ create new timeline ဆိုတော့သူရ shortcut က command n ပေါ့နော်အဲပြီးတော့မှာ new ပေါ့နော် new okay timeline ပြင်ချင်ရောဒီ timeline ကို right click နှိပ်ပြီးတော့ timeline နှိပ် timeline setting ဆိုတာရှိတယ်အဲ့ဒါကိုနှိပ်ပြီးတော့မှာသူရ timeline setting ပေါ်လာမှာဟိုအောက်က new project setting ကို chat အမှန်ချစ်တာကိုပိတ်ပြီးတော့ကိုရဲ့ timeline ကို 4K နဲ့လောက်ထားရင် timeline ကအရန်လေးမှာကျွန်တော် 1080p ပြအောင်မယ် HD ပြအောင်မယ်ပြီးတော့မှအဲ့ဒါတကယ် frame rate ကို30 UM လာသူအကတိဆိုအခုဆို frame rate အားလုံးပြအောင်ဆိုကျွန်တော်ဆို 23.976 ကိုပို့ကျွန်တော်ပို့တော့ကြပါတော့ကျွန်တော်ရဲ့ SSD က 23.976 ပေါ့နော် okay ဒါ create timeline ကိုဥပမာဆို monitor ရဲ့ timeline monitor မှာမြင်နေရဟာပေါ့နော်ဒါက output အခု top မှာဟာ color spray ကြောင်းကိုကျွန်တော် color ပိုင်းရောက်ရင်ကျွန်တော်အားလေးကိုပြောပြပါမယ် okay ဒါလည်း new project setting ကိုမှန်ချစ်ပြီးတော့ okay နှိပ်လိုက်ဒါ timeline တစ်ခုတူလာမှာပေါ့နော် okay ဒါအရေးကြီးဆုံးပေါ့နော်ဒါပထမအဆုံးကျွန်တော်လုပ်ရမယ့်အရာကျွန်တော်ဒါလေးလုပ်ပြီးရင်ကျွန်တော်ကမှ music ထည့်လိုက်မယ် music ကျွန်တော်ထည့်လိုက်မယ်သူ့မှာ bass attack လေးတွေရှိတယ်ပြတ်တယ်မှာအဲ့မှာအနောက်ဒီအဲ့မှာဒီမှာသူအမြင့်မြင့်မြင့်တန်အဲ့တန်လေးရောကျွန်တော် market မှတ်ပြီးတော့ market လေးတရားလေးမှတ်ပြီးတော့အတိတ်လုံရင်ပို့ပြီးတော့ကောင်းတယ်တိလာမားကတ်ဆိုဘယ်နားမှာကြည့်တယ်မားကတ်တယ်မှာအဝအပြအယောင်မျိုးစုံရှိတယ်ပြမားကတ်မှာလေအယောင်မျိုးစုံကိုကြိုက်တဲ့အယောင်မှတ်လို့ရတာပေါ့နော်ဒါမှတ်လို့ရတာပေါ့နော်ဒါဖြတ်ချင်ရင်ဒါကိုဖြတ်လိုက်ဒါ play head လို့ခေါ်တာပေါ့နော်ဒီအနီရောင်လေးက play head လို့ခေါ်တယ်ဒီ play head နဲ့ဒီကျွန်တော်ရဲ့ music နဲ့ထိနေတာဗျာဂါဒါလေးကိုကျွန်တော်မထိချင်ဘူးဘာလို့ဆိုတော့ခါလေးအဲ့လိုမျိုးဖြတ်လို့ရလားပေါ့ရတယ်ဒီကျွန်တော်ဒီအဖိုးအပေါ်မှာtimeline ဆိုတော့ရှိတယ် timeline ဝင်ပြီးတော့ဒီမှာ selection follow playhead အဲ့ဒါဆိုရင်ကျွန်တော်တို့ channel တို့မပြတော့ဘူးဒါမပြတော့ဘူးအဲ့ဒါဆိုကိုကြားတယ်လို့သူမထိရင်တော့ကွာဒီမှာဘာလို့ကျွန်တော်ဘာမှနှိုက်လို့မရဘူးကွာနော်ကိုထိချင်တဲ့ဟာလေးကိုပဲထိလို့ရတာပေါ့နော်ဒါပြီးတော့ကျွန်တော်တို့တိရမှာကဒီအဲ့မှာ marking လေးဒေချာမှတ်ပါ marking မှတ်လို့ marking မှတ်တယ်ကျွန်တော်ဒီမှာ shortcut ဆိုရင် and ပေါ့နော်ဒီမှာ and ကိုရေးထားတယ် shortcut and မှာI'm there နောက်ဆုံးဆိုရင် command set ပေါ့နော် command set အခုမှသူ window နှစ်ခု monitor နှစ်ခုပေါ်တာပေါ့နော်ကျွန်တော်တစ်ခုပထမတစ်ခုကကျွန်တော်နှိပ်လိုက်ရင်ဒါလေးကြည့်ပေါ့ဒါလေးကြည့်ပေါ့အဲ့မှာကိုလိုချင်တဲ့ဒ
ဒီလိုလေးပဲလိုချင်တယ်ဗျာဒီမှာကိုကသူ့ရဲ့ shortcut ကဘာလဲပထမ point ဆိုရင် i ending point ဆိုရင် o အဲ့ဒါဖွဲလိုက်ဆိုရင်တော့သူ့မှာနှစ်ခုပါတယ် audio ယူမလား video ယူမလားအဲ့နှစ်ခုစလုံးကိုကိုကဘာနှစ်ခုစလုံးလိုချင်ရင်အပေါ်ကိုနှစ်လိုက်နှစ်ခုစလုံးပါလာမယ်โอเคကျွန်တော် video ပဲလိုချင်ရင်ဒီ video တိတိဒီမှာ swipe ချလိုက်ဒီဟာလေးအသေးကြီးလောက်တဲ့နေရာမှာဒီဘေးနားမှာပါနော်ဒီဘေးနားမှာဒီဘေးနားကဒီမှာဒီမှာကျွန်တော်ကဘာရှင်နောက်ဆုံးဘာရှင်ဖြစ်လို့ bro bro ရင်းစနေတော့တူရင်တူရင်မယ်မတူရင်မတူဘူးပေါ့နော်ဒီနောက်ဆုံးဘာရှင်နောက်တော့စကူပေါ့နော်ဒါ video ရဲ့ဟို text height text height ပေါ့နော်အဲ့ဒါကိုကျွန်တော်အတိုး short လောက်လို့ရတာပေါ့နော်ဒီ video ပိုင်းနဲ့ video audio ဆို audio ပေါ့နော်ကျွန်တော်အကြီးကြီးဖြတ်ထားပေးမယ် bro စစ်တို့မြင်ရအောင်ပေါ့နော် okay ပြီးတော့အမျိုးဒီဘေးနားမှာအခုကျွန်တော်ဒီမှာ point i point a u b ဒီဟာလေးကိုကျွန်တော်ဥပမာဆိုတော့ကျွန်တော်ရဲ့ channel footage က block frame range နဲ့ရတာတိချင်ရင်ဟိုအပေါ်ကမီတာဒေတာမှာပြန်ကြည့်ပေါ့နော်ဒါကျွန်တော် 60 frames ကအာ 4K နဲ့ရိုက်ထားတာပေါ့နော် 60 frames က 4K နဲ့ရိုက်ထားဆို okay ဒါတော့ဒါ slow motion ချဖို့တော့ရိုက်ထားတာပေါ့နော် okay ကျွန်တော် slow motion ချရင်အဲ့3မျိုးရှိတော့ပေါ့နော်ဒီဟာဆိုဒီမှာ speed ဒီမှာ speed change တော့ရှိတယ်ဒီမှာ color speed block change ကရိုက်ထားလိုက်ပေါ့50ဆို50အဲ့မျိုးပေါ့ change လုပ်ရတာပေါ့နော် control set ဘာလို့ဆိုတော့ဒီဟာကဒီနေရာမှာကပြောရရင်ကကျွန်တော်က chain ကသူ့ရဲ့ socket key ရှိတဲ့ comma r comma r ဒီမှာပေါ်လာမယ်သူ့မှာပေးထားတာအများကြီးရှိတယ်ဒီမှာ50တော့ဒီမှာ50တော့ဒီ block ကိုအဲ့ဒီ shortcut command r နဲ့ဒါ command r နဲ့ဘာတော့ဒါလေးပြောင်းလို့ပေးထားလဲဆိုတော့ run speed လောက်ပို့တော့ပေါ့နော် run speed လောက်ပို့တော့ run speed ဒီနောက်ပိုင်းကျကျွန်တော်ပြောပြပါမှာပေါ့နော် run speed လောက်ပို့တော့ဒါလေး okay ဒီမျိုးမရှိထွက်ခြင်းဘူး okay မရှိထွက်ခြင်းဘူးရတယ်ဒီမျိုးကျွန်တော်လောက်လို့ရတယ်ဆိုတော့ဒီဟာလေးပြန်ဖြောက်ခြင်း command r ပြန်နှိပ်လိုက် r တလုံးနဲ့နှိပ်လိုက်ဒီမှာ speed ဆိုတော့ရှိတယ် speed ဆိုတော့ရှိတယ်မှာ50ပြောင်းမှာကျွန်တော်ကြိုက်ဆို40 60 frame per second နဲ့ကျွန်တော်ကြိုက်ဆို40ကျွန်တော်ကြိုက်ပေါ့40ပေါ့နော်ဒါနှိပ်လိုက်ဆိုရင်သူ speed ကမရှိဘီရောမရှိထောက်ပါဘူးပေါ့နော်ဒါတိတ်ဒီမှာကိုကိုရဲ့ speed တိတ်မတိတ်တယ်ဘာလို့ပါ speed တိမ်တိုင်းတိတ်ရှင်ဒီမှာသူ့ရဲ့ logo ရှိတယ်ဒီမှာဒီနားလေးမှာဒီမှာပေါ်နေတာပေါ့နော်ပေါ်နေတယ်ဒီနားလေးမှာအဲ့ဒါလေးကိုကြည့်လို့ရတယ် command set ပြန်ပြင်လိုက်မယ်ဒါလေးကအဲ့လိုမျိုးပေါ့နော်ဒီပြီးတော့ဒီဘေးနားမှာရှိတာကကျွန်တော် zoom in zoom out လုပ်လို့ animation လုပ်လို့ရတာပေါ့နော်သူ့ဘေးနားမှာခုရှိတယ်လားဒီအရန်သဘောကျတာခုရှိတယ် animation fit and fair animation တွေမြတ်အမြတ်လေးလေးပေါ်လာဒီမှာရှိတယ်ဒါလေးနဲ့ဒါလေးနဲ့လောက်လာရင်ဒီမှာပေါ်လာအဲအဲ့ဒီမျိုးအဲ့လိုမျိုးလေးတွေပေါ့နော်ဒါကလောမ basic တွေပေါ့နော် okay ဒီကျွန်တော်တို့ဒီ slashing ရဲ့ဘေးနားမှာပါရှိတယ်ဆိုတော့ fresh အဲ့ဒါကိုကျွန်တော်တို့သူ့ရဲ့ shortcut က t ဒါကဘာတော့တော့မှာကျွန်တော်တို့မှာ footage တွေအများကြီးရှိမှာ footage တွေအများကြီးပေါ့မှာဖျက်ပြမှာ footage တွေအများကြီးပေါ့နော်ဒါ footage တွေအများကြီးပါညာပါနော်ဒါသူမှာကတ်နေလေးလာတယ်ကျွန်တော်ဖျက်လိုက်တယ်သူကမကန်နေ okay မကန်နေကျွန်တော် downline ကိုဖွေလိုက်တို့ loop ဆိုကြအောင်ဒါဒီမျိုး footage တွေကြားမှာမှာကိုကပြန်ပြီးတော့မှာကိုလိုချင်နေရမှာရဖို့ကအဲ့ comment ဘာလဲ shortcut တီးနှိုက်လိုက်ပြင်ဒီမှာ fresh ကိုဒီမှာအတူ short လောက်လောက်မှာဒီကိုရဒီမှာမှာပေါ့နော်ကိုရနောက်ဆုံးဒီနေရာမှာစောင်းချင်နေဆိုပြီးတော့ကိုပြန်ပြီးတော့အကြိုက်ဖွေနေပုံပုံပြန်စောင်းနေတာ okay အဲ့လောက်ဆိုအကြိုက်ပြန်လုပ်လို့ရတာပေါ့နော်အဲ့လိုမျိုးတွေပေါ့နော်ဒီနှစ်ခုကဒါကကကြီးပေါ့နော်ကကြီးဖြတ်တာပေါ့နော်ဒါဖြတ်တော့လောက်တော့ဖြတ်တော့လောက်တယ်ကျွန်တော်ကအဲ့လိုဖြတ်တော့လောက်တော့ကျွန်တော်တိုက်မကြိုက်ဘူးပေါ့နော်ကျွန်တော်ဘလို့ကြိုက်လဲဆိုတော့ဒီ play hat မှာကျွန်တော်ဖြတ်တာကြိုက်တယ်ပေါ့နော် play hat ကို play hat မှာကျွန်တော်ဖြတ်တာကြိုက်တယ် shortcut key ကိုတိချင်ရင်ကျွန်တော်တို့ရဲ့ timeline မှာ play hat နေရာမှာဖြတ်တော့တိချင်ရင်ကျွန်တော်တို့ laser ဆိုတာရှိတယ် laser ဘယ်လိုကျွန်တော် shortcut ကဒီမှာကြည့်လို့ရတာပေါ့နော် shortcut ဘာလဲပေးတာဒီ shortcut ကိုလည်းပြောင်းလို့ရတယ်ဒီလိုဆောင် s ပေါ့နော် s အဲ့ဆိုကျွန်တော်မှဆိုဘယ်လိုမျိုးဆိုတော့ကျွန်တော်ရှုပ်လိုက်မှာပေါ့ဒီနေရာမှာကျွန်တော်ဖြတ်ချင်တယ်ကျွန်တော် shortcut ကိုကျွန်တော် s နဲ့လိုက်ရင်တော်တူပြတ်သွားမြန်တော့ပေါ့နော်ကျွန်တော်ဒီဟာလေးနဲ့ကျွန်တော်တို့ဒီ breaker လေးနဲ့ဖြတ်ရတယ်ကျွန်တော်တိတ်မကြိုက်ဘူး okay ငါဒီနာဖြတ်မှာ s ဆိုနှဲလိုက်command set shortcut key နဲ့လောက်ရတာပို့ပြတဘောကြတယ် laser တိတ်ချင်ရင်နော် timeline မှာကျွန်တော်တို့ရဲ့မလေးစားဆိုရှိလဲနောက်တစ်ခုကဖြတ်တာလေအရှိအနောက်ဖြတ်တာပေါ့နော်အရှိအနောက်သူ့ရဲ့ shortcut key ကဂျူနဲ့ W ပေါ့နော်ဂျူဆိုရင်play hat ရဲ့အရှိ W ဆိုရင် play hat ရဲ့အနောက်ဒီ play hat ရဲ့ဒီအရှိကိုကျွန်တော်ဖြတ်ချင်တယ်ကျွန်တော်ဂျူနှိပ်လိုက်တယ်ပြတ်သွားတာအကောင်ဆုံးအရှိကပြတ်သွားတယ် command set okay
ဒါကျွန်တော်ဆက်လက်ရှိမှတ်တာမယ်ဒီ footage ကိုဆက်လက်ရှိမှတ်တာမယ်ဂျူနဲ့တယ်မယ်ဒါရှိကိုဖြတ်ပါတယ်ဟုတ်လား Okay ကျွန်တော်ဒီ play high အနောက်ကျွန်တော်ဖြတ်ခြင်းတယ်တူတူနဲ့လားအဘယ်အနောက်တို့ဖြတ်ပေးတယ်အဲအဲ့လိုမျိုးတွေပေါ့နော်ဒါ shortcut key တွေအဲတိထတိတ်တာပေါ့နော်ကျွန်တော်ကျွန်တော်ကလေဆာဆို S ပြီးတော့အရှိကိုဖြတ်ခြင်းရင် G နောက်ကိုဖြတ်ခြင်း W အဲလော်လော်လေးပဲမှတ်လိုက်ပါအဲလိုအရင်အရှိကြီးတော့မပြောဘူးပေါ့နော်လော်လေးမှတ်လိုက်ဆိုပိုကောင်းတယ် shortcut key ရှိတယ် Okay နောက်ပိုင်းကျအဲလို shortcut key ရှိတာပေါ့နော်သုံးအများဆုံးကဒီ selection ဆိုကို shortcut key က A strategy ဖြန့်က D ထပ်တိမဲ့ဟာကတော့ downline ရဲ့ဒီမှာဒီဘယ်လဲလစ်ချိုက်တာပေါ့နော် Okay ကျွန်တော်ဥမာဒီဟာဒီ audio နဲ့ဒီ footage နဲ့ video နဲ့ကျွန်တော်တို့လစ်ပြန်ချိန်ချင်တယ်ဘယ်လိုလုပ်ရအောင်လဲဆိုတော့ဒီမှာနောက်ခုပေါင်းပြီးတော့ right click နှိပ်လိုက်ဒီမှာ left click ဆိုတာရှိတယ်နှိပ်လိုက်တူလစ်ချိန်ပါအောင်နောက်ခုစလောင်လစ်ချိန်ပါအောင်အဲ့ဒါလဲသုံးလိုတယ်ပြီးတော့ကိုမချိန်ရ right click ပြန်နှိပ်ပြီးတော့ angle ပြန်လောက်လိုက်ဒီမှာချိန်တော့ဘူးကွနော်ဒီ winner က auto select တွေအဲ့ဒါလေးပဲအမှန်ချစ်တာပါဒါလေးလဲအရေးကြီးပါဒီဟာကတော့လောက်ပြန်ချတာပါနော်ကိုမကျွန်တော်ဆို music video ရရင် music ကများလောက်ချပြီးလောက်ပါတယ်လောက်လောက်မထိပါနော်ထိလို့မရပါဘူး okay ဒီ winner ကကျွန်တော်တို့ဆို proxy mount ထားတော့ကွာ proxy mount ဒီမှာ proxy mount နဲ့ video ဆိုဘယ်လိုပေါ်လဲ proxy လို့ပေါ်လာတယ်တိလားဒါကျွန်တော်အကောင်လုံး proxy mount ဒီ proxy mount ပေါ်တော့ကျွန်တော် video တိတက်တကူလောက်ပြတော့မှာပေါ့နော် effect တွေပါတော့ထည့်ထားရင်ပေါ့ဒါအဖွဲ့အပိတ်လို့တခါ14ဝကျွန်တော် page လက်ချလိုက်တာပေါ့နော်ဘယ်လိုမျိုးဆိုတော့ဥပမာဆိုပြန်ကွာ effect တကူမတိုက်တဲ့ခုကျွန်တော်ထည့်ပေးမယ်အဲ့ဒါတော့ဒီကျတဲ့ကျွန်တော်ကဒီ offer ပေးလိုက်အဖပဲတကယ်ပြသွားတယ်ဟောနော်ဒါလည်းအိမ်ကိုတိုက်တဲတဲ့ပါလားထဲထားရင်14တက်တယ်ဗျာ14တက်တာလေးကိုပိတ်လိုက်ရင်ကိုယ့်အကူအတိတ်ချားဟာကိုလှုပ်ရှားရှိလှုပ်လို့ရတာပါနော်ဒီ crop က crop လေးတိပီးသားဖြစ်မှာဟိုတပတ်ကျွန်တော်ပြောထားတာပါလေဒီ crop လေးရော stabilize ဆိုတော့ဒီ stabilize ကျွန်တော်တစ်ခုပြောပြအောင်နော် stabilize ဘယ်လောက်မှိုက်လဲဆိုတော့ဒါလေးကျွန်တော် land level ရိုက်ထားတာဒီဟာဆိုကျွန်တော် land level ရိုက်ထားတာပါနော် land level ရိုက်ထားတယ် okay ကျွန်တော် sweep ပြောင်းအောင်မယ်ကျွန်တော်ဟိုပါ command r sweep ပြောင်းအောင်ကျွန်တော်50ပြောင်းလိုက်မယ်50ပြောင်းအောင်မယ်ဒီမှာနေရာလေ40ပြောင်းလိုက်မှာကျွန်တော်ကြာ40ပဲနော်40ပြောင်းလိုက်မယ်ဆလုတ်နဲ့တွေ့လားဆလုတ်နဲ့ဆလုတ်နဲ့ဆလုတ်ဟုတ်ဒါကိုကျွန်တော် stabilize မြန်မာမှာကျွန်တော် smooth ကိုနည်းနည်းတင်လိုက်မယ်ဒီဟာပေးထားတဲ့အတိုင်းပဲထားတာပိုကောင်းတာပေါ့နော်ဒီ camera lock မလုပ်နဲ့နော်ဒါကမ္ဘာလောက်လောက်ရတဲ့သူ့ရဲ့ effect တွေတက်ရောက်မှုရှိတယ်ဗျာ။ဒါရိုးရိုးလေးနဲ့ဒီဘက်လိုက်လောက်လိုက်ရမ်းမြန်ခဏလေးပဲ။လောက်ပါ။သူနည်းနည်းတော့ပြန် crop လိုက်တာပေါ့နော်။ဒီလောက်ပါအငယ်ပြတယ်လား။ဒီလက်ဟန်ဟဲနဲ့ရိုက်ရလည်းမကြောက်ပါနဲ့ရိုက်တာရိုက်ကျွန်တော်ဆိုဟန်ဟဲနဲ့ချတာပဲ။အဲမျိုးကိုယ်တော်တပင်ကြီးရှိတယ်နော်။ Nice ။စတင်နဲ့မှဆိုရင်ဒီမှာတော့တိုင်းလိုင်းကျတော့ရှိဒါလေးကိုတိုင်း interview ပြောင်းဖို့မမေ့နဲ့ပေါ့နော်တိုင်း interview ပြောင်းကြပါဒီဟာလေးကိုတိုင်း interview ပြောင်းကြဖို့မမေ့ပါနဲ့ okay နောက်ပိုင်းကျတော့ color match မှပြောပြအောင်ပါနော်ဒီတိုင်း interview ပြောင်းဖို့ရှင်မဒီအများချက်လုပ်နေပါလို့ဒီတိုင်းလိုင်းကိုအများတိုင်း interview ပြောင်းဖို့မမေ့တယ်ပေါ့နော် basic ကွာဒီလောက်လေးသိရင်တော့ကောင်းပြီပေါ့နော် video ထည့်ရင်ကျွန်တော်တို့ point in point out မှာ i အဲ့ကျွန်တော်ဆန္ဒကပြောပြီးသားပဲ i o ကိုပါထည့်မလဲပေါ့တိုင်းလိုင်းတိဆောက်ပုံတွေပြီးတော့ကျွန်တော် market မှတ်တာတွေအရေးကြီးတာပေါ့နော်ဒါလည်း market မှတ်တာလည်းကိုယ်က base ရှိရင် base market မှတ်သွားတာလို့ table ရဲ့ဒါအရေးကြီးတာကျွန်တော်အရင်ပြောမယ်ကောင်းမ basic မို့လို့ okay အခုကျွန်တော်ပါလေရှင်းပြသွားပြီပေါ့နော်ကျွန်တော်ရှင်းပြခဲ့တာအာ process တော့အာတေချာငားလည်လားမသိဘူးနော်ငားမလည်ရှိရင်ကျွန်တော်ကို comment နဲ့မှာမေးလို့ရတယ်ပြီးတော့ကျွန်တော်စကားပြောတာမြန်လားနှေးလားကျွန်တော်မေးပြီးကျွန်တော်ထင်တာကျွန်တော်မြန်တာများတယ်ပြောတယ်လားကျွန်တော်ထိုင်းပြီးတော့ပြောပေးထားတာပေါ့နော်ဒီဗီဒီယိုထိုင်းပြီးတော့ကျွန်တော်ပြောပေးထားတယ်အသက်နိုင်ဆုံးကျွန်တော်စကားပြောမြန်တယ်အဲ့နည်းနည်းတော့သီးခံပြီးတော့ကြည့်ပေးပေါ့နော်နောက်ပိုင်းကျရင်လည်းကျွန်တော်ဖြည်းဖြည်းလေးကျွန်တော်ဖြည်းဖြည်းမှန်မှန်လေးကျွန်တော်ပြောပြတော့မှာပေါ့နော်โอเคအားလုံးပဲကြည့်ပေးတော့အားလုံးပဲကံကောင်းချင်းမျိုးစုံနဲ့ပိုင်ကြပါစေ good luck